အားလုံးပဲမင်္ဂလာပါခင်ဗျာရေလင်းအောင် YouTube channel ရကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော် Telegram အကောင့်ကိုဖုန်းနံပါတ်ကို၃ပြီးတော့ဖွင့်မဖွင့်ပြီးလေးကိုအသာဆုံးပြသပေးသွားမှာဖြစ်ပါတယ်ပြကျွန်တော်ဒီ Telegram အကောင့်ကကျွန်တော်ဗားရီလုတ်လို့ရရလဲဆိုရင် Telegram ကြတော့ဒီ Facebook ထဲတာတာတခုရှိရဲ့ဗောနောကျွန်တော် Facebook မှာဆိုရင်ကျွန်တော်ဗီဒီယိုတွေတင်တဲ့အခါမျိုးတွေဒါမှမဟုတ် group တွေဖွင့်ပြီးဗီဒီယိုတွေတင်ပေးတဲ့အခါမျိုးတွေဗောနော channel ထဲထောင်းဗီဒီယိုတွေတင်တဲ့အခါမျိုးမှာကျွန်တော်တို့ Facebook ကနေပြီး copy rewrite ဗောနောသူရဲ့ policy ကြောင့်ဒီအချိန်ချက်တွေကြောင့် ကိုတင်တဲ့ဗီဒီယိုတွေကိုဖြတ်ချရတာမျိုးတွေပြီးတော့ site ကိုကိုယ်အကြည်တင်ထားပင်ပယ်ပါတော့ဗောနော်ဗီဒီယို site ကိုရှော့ချရတာမျိုးတွေရှိတယ်ဗျဒါမှမဟုတ်ကျွန်တော်တို့ဒီ Telegram channel တွေမှာကြတော့ Telegram မှာကြတော့အဲ့လိုမျိုးတွေမရှိဘူးဗောနော်ကိုယ့်အ ဗီဒီယိုတွေကို group ထောင်ပြီးတော့ free ပြန်တင်ပေးနေတာရဖြစ်ဖြစ်ဒါမှမဟုတ်မန်မာကြီးနဲ့တင်ပေးနေတာရဖြစ်ဖြစ်ဒီလိုမျိုးတင်လို့ရရပေါ့เนาะနောက်ပြီးတော့ကျွန်တော် Telegram အကောင့်ဖွင့်လာမှာဆိုရင်အခြားသူတွေရဲ့ဒီ Telegram မှာတင်ပြီးတည်းဗီဒီယိုတွေကိုကျွန်တော် download ဆွဲရမှာလို့ပဲအလွယ်တကူဝင်ကြည့်တာမျိုးကြီးလဲလုလို့ရရပေါ့เนาะနောက်ထပ်ကျွန်တော်တို့ဒီ file တွေပို့တာမျိုးတွေစာပို့တာမျိုးကြီးမှာလဲသူကအချိန်ကြက်သိပြီးတတ်မှတ်ထားတာမျိုးမရှိတဲ့အတွက်ကျွန်တော်ကိုပီရိုက်ကြီးတာတွေ policy တွေသိ့မရှိဘူးပေါ့เนาะကိုယ်ကြိုက်တဲ့စာကိုယ်ကြိုက်တဲ့ file ကြိုက်တဲ့ဗီဒီယိုတွေအကုန်လုံးကိုလွတ်လပ်စွာကျွန်တော်ပို့လို့ရရပေါ့เนาะဒါကြောင့်မို့ကျွန်တော် Telegram တိုင်ဂရံဒီဗီဒီယိုလေးကိုမသွားကြရင်ကျွန်တော်ရဲ့ရဲလင်းအောင်ဆိုတဲ့ YouTube channel လေးနဲ့တစ်ချက်မိတ်ဆက်ပေးချင်ပါတယ်ရဲလင်းအောင်ဆိုတဲ့ YouTube channel ဒီမှာဆိုရင်နေနဲ့နေပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေ Facebook နဲ့ပတ်သက်တဲ့အကြောင်းအရာလေးယူ software နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်တာကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးလို့ဆိုရင်အနီအောင် subscribe button လေးကိုနှိပ်ပြီးဘေးက notification ခေါင်းလောင်းလေးကိုနှိပ်ပြီးဩ join ပြခဲ့ဖို့တွဲမေတ္တာရပ်ခံလိုပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုဆက်သွားလိုက်အောင်ဗျာနော်တိုင်ဂရံကောက်ဖွင့်တဲ့အခါမျိုးမှာကျွန်တော်တို့ ဟုတ်ပထမဦးဆုံးနေနဲ့ Telegram software ကိုပေါ့နော်ဒီ Play Store ကနေသွားပြီး download ဆွဲမယ်ပြအချားနေရရလဲဆွဲလူရရပြဒါပေမဲ့အကောင့်သွင်းရတော့ Play Store ကဆွဲတာတော့ error ခင်တာပေါ့နော်ဒါကြောင့်မို့ကျွန်တော် Play Store ထဲဝင်ပြီး Sharpbox မှာ Telegram ဆိုရေးရှာလိုက်ပြနော် Telegram လို့ရေးပြီးရှာလိုက်မယ်ရှာလိုက်မယ်ဆိုဒီအပေါ်ဆုံးမှာပေါ်လာပါပြီပြမိတ်ဆွေတို့အခုမြင်နေတဲ့အတိုင်းပဲဒီမှာပေါ့နော် Telegram ဒီမှာပေါ့နော်ဒီရလေးပေါ်လာပါပြီပေါ်လာပြီဆိုရင်တော့ကျွန်တော်ဒီ install ဆိုတဲ့ခေါက်လေးကိုနှိပ်ပြီး download ဆွဲလိုက်မယ်ပြနော်သူ file site ကဘာမှတိတ်မမြဲတဲ့အတွက် download ဆွဲရတာအရင်မြန်ပါတယ်နော် ဒါဆိုရင်ဆွဲလို့တော့ပြီးသွားပြီဗောနောပြီးသူ installing လုပ်နေပါ ई installing လုပ်တော့ခဏလေးစောင့်လိုက်မြဲဗျအဲကျွန်တော်တို့က telegram software ပြီးသွားပြီဆိုရင်တန်းပြီးတော့မဖွင့်နေအောင်ဗျပါလိုရင်လိုရအောင်လဲဆိုရင်ကျွန်တော် telegram အောက်ဖွင့်တဲ့အခါမျိုးမှာကျွန်တော်တို့တစ်ခါတလီကြရင်ဗောနောကိုယ့်ရေ ကိ S <S ုစင်ကနေဖွင့်တာဖြစ်တဲ့အတွက်စင်ကတည်းကိုကုတ်ပြံမပို့တာမျိုးကြီးပါရှိရပြန်လက်ရှိမြန်မာနိုင်ငံမှာဆိုရင်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီ Telegram software တွေကိုမဝင်ခင်ပထမဦးဆုံးကိုဖုန်းထဲမှာရှိတဲ့ VPN တစ်ခုကိုအရင်ချိန်ပြီးမယ်ဗျဖွေးပြင်းရင်ကြော်လိုက်မယ်ပေါ့နော် VPN ကတော့ໃຊတဲ့ဖွေးပြင်းတော့တုံးပါဗျ VPN နဲ့ပတ်သက်ပြီးတော့ကျွန်တော်အသုံးပြုလို့ကောင်းတဲ့ VPN တွေကိုလည်းကျွန်တော်ရဲ့ရေလင်းအောင် channel မှာတင်ဆက်ပေးထားလေးရှိပါတယ်ဗျမသိသေးဘူးဆိုရင်ဝင်အောင်ကြည့်ရှုနိုင်ပါတယ်ပြီးရင်ကျွန်တော်ကအခုအလွယ်တကူပဲဒီ Greennet ဆိုတဲ့ VPN လေးနဲ့ပဲကြော်လိုက်တော့မယ်ဗျနော် ใช้ได้ VPN ต้องเลยได้เนาะดีเนี่ยมากูต้องนี่จาก VPN ต้องเลยได้ไปแหละครับดังนั้น Green Net แท้ဝင်ပြီးကျွန်တော် VPN လေးခဏချိန်လိုက်မှာအဲဒါဆင်းတူအစဉ်ပြီသွား၏ပေါ့เนาะကျွန်တော် VPN ချိန်ပြီးသွား၏ပေါ့ VPN ချိန်ပြီးသွား၏ဆိုရင်တော့ဒီ Telegram ဆိုလဲဆော်ရေးလေးတော့ကျွန်တော်တစ်ချက်ပြန်ဝင်လိုက်မှာเนาะအကောင့်ဖွင့်မှုအတွက်ဒီ Telegram နဲ့တစ်ချက်ဝင်လိုက်ပါ Telegram နဲ့ယူပြီးဆိုရင်တော့ Telegram အတိ <oh, home, ု er ့အသ well ုံးပြုခြင်းရေပေါ့နော်သူအားအနေချင်းအားတာချက်ကလေးဒီမှာအသုံးပြုလို့ရတဲ့အကြောင်းအရာလေးတွေကိုသင်နိုင်ပြီးတော့ဒီမှာဘေးညာဆွဲပြီးတော့ပေါ့နော်ဒီမှာကြည့်လို့ရပါလေဗျ Telegram က the the world first messaging app ပေါ့နော်ဒီကဘာပေါ်မှာဒီ message ပို့ရတာအများဆုံး ਨੇ ဒီ free နဲ့လုံခြုံမှုရှိတယ်ဆိုတဲ့အကြောင်းလေးတွေပြီးတော့ဒီ Telegram မှာကျွန်တော်တို့ဒီအခြား software တွေကိုတုံးတာထက်ပို့ပြီးတော့သင်မြန်ဆန်မှုရှိတယ်ပေါ့နော်ပြီးတော့ Telegram ကအမြဲတမ်း free ပေးထားတယ်ဆိုတဲ့အကြောင်းလေးတွေပြီးတော့ ဒီ telegram မှာဒီအကြောင်းအရာဧရိယာဒီမပါဘူးဆိုတဲ့အကြောင်းလေးတွေပေါ့နော်ဒီလိုအကြောင်းအရာလေးတွေပြီးတော့ဟိုဒီ telegram မှာဆိုရင်ကိုယ်သုံးချင်တဲ့အရာတွေကိုတူအောင်နေပြီးတော့ site တတ်မှတ်ထားတာမရှိဘူးပေါ့နော်ဥပမာအခုပြင် video တင်မဲ့ဆိုရင်ဒီ facebook လိုမျိုးဟို site ရှော့သွားပြီးပိုင်းမရှိဘူးဆိုတဲ့အကြောင်းအရာလေးတွေနောက်ထပ်ဒီလုံချုံမရှိဆိုတဲ့အကြောင်းအရာလေးဆားရှိတဲ့ဖြင့်ပေါ့နော်သူ့ရဲ့ data telegram ရဲ့အသုံးဝင်တဲ့အကြောင်းအရာလေးတွေကိုဒီမှာရေးပေးထားတာပဲဖြစ်ပါတယ်ကျွန်တော်တို့က အခု account အခွင့်အရေးဖွင့်မှာဆိုရင်တော့ဒီအောက်မှာရှိရတဲ့ strating stramp messaging ဆိုတဲ့ဒီဟာလေးကိုအပြောင်းအဆာလေးကိုနှိပ်ပြီးတော့ပဲ account အခွင့်အရေးဖွင့်မှာပါကြာဒါကြောင့်မ stramp messaging ဆိုတာလေးကိုတစ်ချက်နှိပ်ပြီးလိုက်ပါပြီးရင်တော့ဒီနေရာမှာ continue ဆိုတာလေးပေါ်လာပါလိမ့်မယ်အဲဒီ continue ကိုတစ်ချက်နှိပ်ပြီးလိုက်ပါဗျာ continue ကိုနှိပ်ပြီးရင်သူက permission တောင်းပါလိမ့်မယ်ဒီနေရာမှာ don't allow နဲ့ allow ဆိုပြီးတောင်းပါလိမ့်မယ်ဒီနေရာမှာ telegram အကောင့်ဖွင့်တဲ့တောက်လျှောက်မှာဒီလိုမျိုး permission တောင်းလာမှာဆိုရင် allow ကိုပဲနှိပ်ပြီးပါဗျာเนาะ allow ကိုနှိပ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ ဟုတ်ကိုအကောင့်ဖိမဲ့ဖုန်းထဲဗတ်ဒီပါထည့်ရမယ်ပေါ့เนาะဖုန်းထဲဗတ်မဲ့ထည့်ကြရင်ကျွန်တော်ဘာရင်လောရအောင်လဲဆိုရင်နိုင်ငံရင်ယူရမယ်ပြဒါကြောင့်မလို့ဒီအပေါ်မှာရှိတဲ့ဒီ choice a country ဆိုတာလေးကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့အမှမြန်မာလို့ရွေးချယ်လိုက်မယ်ပေါ့เนาะ choice a country နှိပ်ပြီးဒီ app sharp bot ခလေးပေါ့เนาะ sharp bot icon လေးရှိရပြဒီ down လေးမှာပေါ့เนาะဒီ sharp bot icon လေးပေါ့အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ဒီမှာ my လို့ပဲရေးလိုက်ပါတူပါသူပေါ်လာလိမ့်မယ်မြန်မာ plus 95ဆိုပြီးပေါ်လာလိမ့်မယ်အဲ့မြန်မာ plus 95ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်တော့ဒီနေရာမှာ ကျွန်တော်တို့ဖုန်းနံပါတ်ထဲပေါ့နော်ဖုန်းနံပါတ်ကကျွန်တော်တို့39ကိုအရှေ့က39ကိုဖြုတ်ပြီးထည့်ပါဗျာဥပမာအားဖြင့်ဟိုဒီလိုမျိုး39ဥပမာကျွန်တော်ဖုန်းစင်86နှစ်ဒီလိုမျိုးရေးထည့်မယ်အစားကျွန်တော်အရှေ့ကနေပြီးတော့9ပဲထည့်မယ်39ကိုဖြုတ်လိုက်မယ်နော် sorry နောက်ဆုံးဒီနောက်မှာအဲဒီလိုမျိုးလေးပေါ့နော်39ကိုကျွန်တော်3လုံးဖြုတ်ပြီးတော့ကိုဖုန်းနံပါတ်ကိုပုံမှန်တိုင်းပဲရိုက်သွာလိုက်ရိုက်ပြီးကျွန်တော်ဒီအောက်မှာရှိတဲ့မြားလေးကိုတစ်ချက်နှိပ်ပေးလိုက်ပါဗျာနော်ပြီးရင်ဒီလိုမျိုးပေါ်လာရင် continue ကိုနှိပ်ပါ ကျွန်တော်ခုနကပြောထားတဲ့အတိုင်းပဲလို့ permission တွေတောင်းမယ်ဆိုအလောက်ကိုနှိပ်ပေးပါ။ဒါဆိုရင်ခဏဆောင့်ပေးလိုက်ပါတော့နော်။သူကနေကုတ်ပြန်ပို့ပါလိမ့်မယ်ဗျ။ဒီဖုန်းကဘက်ထရီကုန်။ဒီနေရာမှာ VPN ကြော်မှထားလို့ဆိုရင်တခါတည်းချင်းကုတ်ပြန်မပို့တာမျိုးပဲရှိပါလေဗျ။ဒါကြောင့်မလို့ဟိုကျွန်တော် VPN လေးကိုအပြောင်းလဲလုပ်ကြည့်ပါတော့။ VPN ကြော်ထားလို့ကုတ်မပို့ဘူးဆိုရင် VPN ဖြုတ်ကြည့်ပေါ့။ဟို VPN မကြော်ထားလို့ကုတ်မပို့ဘူးဆိုရင် VPN လေးပြန်ကြော်တာမျိုးလေးဒီလိုမျိုးလေးပဲပေါ့နော်။အပြောင်းလဲလေးတော့နဲ့လုပ်ကြည့်ရအောင်။ဒါဆိုရင်ကျွန်တော်လည်းကုတ်ပြန်ပို့ပါပြီဒီမှာပေါ့နော်။912 263ဆိုပြီး message ပြန်ပို့ပါရစေ။အဲဒီ912 263ဆိုရယ်ငန်းန်း9လုံးထည့်ပေးလိုက်ပါဗျ ဒီလိုကနက်ထည့်ပြီးပြီးနော်ပြီးပါပြီပြခဏဆောင်ပေးလိုက်နော်ဒီလိုမျိုး not now နဲ့ continuous ဆိုပေါ်လာပါလိမ့်မယ်ကျွန်တော် continuous နဲ့တစ်ချက်နှိပ်ပေးလိုက်ပါဒီလိုမျိုး permission တောင်းရင်အလောက်ကိုနှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော် Telegram account အကူရောအောင်မြင်သွားဖွင့်လို့ပြီးသွားပြီပြဖြစ်ပါလေခင်ဗျာ ကျွန်တော်ဒီ Telegram ထဲမှာကျွန်တော် channel ထောင်တာပဲဖြစ်ဖြစ်ဟိုဒါမှမဟုတ် group ထောင်တာပဲဖြစ်ဖြစ် video တင်တာပဲဖြစ်ဖြစ်တခြားကို file ပို့တာရယ် message ပို့တာရယ်အကုန်လုံးဒီမှာသူအကန့်အသတ်မရှိဘူးဘောနော်ကိုယ်စိတ်တိုင်းကြပို့လို့ရရပဲဖြစ်ပါလေဗျာဒီ Telegram ရဲ့အားသာချက်ကတော့ဘန်းတာတွေ site ရှောက်တာတွေတိတ်မရှိဘူးဘောနော်ကိုယ်ကြိုက်သမျှ file အလုံးကိုသိကြလေကြိုက်ပို့လို့ရရပဲဖြစ်ပါလေဗျာဒါကြောင့်မို့ကျွန်တော်ဒီ video လေးလောက်ဝင်တမေးခြင်းဖြစ်ပါလေ video လေးအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာ